ကယားပြည်နယ်ဖရူဆိုမြို့အနီးတောင်ပေါ်ကျေးရွာများမှာဧပြီလပထမပတ်မှစပြီးရေထွက်ပေါက်များခန့်ချောက်လာတာကြောင့်တောက်သုံးရေအတွက်ခက်ခဲနေကြောင်း Pride အဖွဲ့တွေကပြောပါတယ်။ကျေးရွာများရှိလူနေအိမ်များမှာသာမကဘာသာရေးအဆောက်အဦတွေမှာလည်းရေများပြက်လက်နေတာကြောင့် Pride အဖွဲ့များထံအကူအညီတောင်းခံထားကြောင်းမိုးဆိုကျေးရွာနေကက်သလစ်သီလရှင်ကပြောပါတယ်။ဖရူဆိုမြို့နယ်အနီးရှိကျေးရွာတွေမှာရေတူးရန်ခက်ခဲတာကြောင့်အစိုးရမဟုတ်တဲ့အဖွဲ့များအစိုးရဌာနဆိုင်ရာများကျေးရွာကိုထူကိုထအဖွဲ့များမှအများသုံးရေကန်များလာရောက်ဆောက်လုပ်ထားပေမဲ့မိုးရွာသည့်အချိန်မှသာရေကိုတုံလောင်ထားနိုင်ပြီးကြံအချိန်များမှတောက်သုံးရေခက်ခဲနေသေးတဲ့အခြေအနေပါ။တောက်သုံးရေအတွက်ရေကျများတဲ့တောင်အောင်ရေထွက်ပေါက်များရှိရာသို့သွားရောက်သယ်ယူနေရပြီးခြေလင်းနဲ့အနည်းဆုံးတစ်နာရီဝန်းကျင်သွားရတဲ့နေရာတွေပဲဖြစ်ပါတယ်။ကယားပြည်နယ်မှာဖရူဆိုမြို့နယ်သာမကဒီမော့ဆိုမြို့နယ်အတွင်းရှိတောင်ပေါ်ကျေးရွာများမှာနှစ်စဉ်ရေခက်ခဲလျက်ရှိပြီးအစိုးရမှရေရှားရှိရေးအတွက်နှစ်စဉ်ကွင်းစင်းလေးလာတွက်ချက်မှုများပြုလုပ်ကြတယ်လို့လည်းသိရပါတယ်။လက်ရှိမှာတောင်ပေါ်ရွာများရေရှားရှိရေးအတွက်ပရိတ်တာအဖွဲ့တွေမြို့နယ်မိသားတပ်ဖွဲ့ဝင်များမှအလူရှင်များရှာဖွေပြီးရေကားများနဲ့သွားရောက်ကူညီပေးလျက်ရှိပေမဲ့လိုအပ်မှုများရှိနေသေးတယ်လို့ပရိတ်တာအဖွဲ့များထံမှသိရပါတယ်။